အကောင်နေအခုအချိန်မှာလူရဝင်ပြီးလို့လာမဝင်တော့ဘူးလေဒါပေမဲ့အခုအချိန်မှာ iPhone เนี่ยဈေးနှုန်းတစ်ခုမှာရှိနေတယ်အသုံးလို့ရနေတယ်အဲ့ဒါဘာလို့လဲဒီ long term အရန်ကောင်းလို့ဆိုတော့အခုအချိန်မှာ iPhone 8 Plus ကိုဝယ်ထားမယ်ဆိုလို့ရှင် update လည်းထပ်ရနေဦးမယ်သုံးလို့လည်းအဆင်ပြေဦးမယ်တစ်ခုရှိတာကအခုအချိန်မှာ iPhone 8 Plus ကို use ပြန်ဝင်မယ်ဆိုလို့ရှင် battery ရ original ရခြင်းမှာရလိမ့်မယ်ဆိုတော့ကိုဝယ်နေကြလူရှိတယ်ကို့မှာအတိရှိတယ်ဆိုလို့ရှင်တော့အဲ့ဒီတယောက်နဲ့ပဲညှိပြီးတော့ဝယ်တာအများကြီးပိုကောင်းလိမ့်မယ် battery ကလဲထားတယ်ဆိုလို့ရှင်လည်း original battery လားအမျိုးအစားကောင်းလားနည်းနည်းစုံစမ်းပေါ့နော်ပြီးကိုယ့်လက်ထဲရောက်မှ battery လဲရမယ်ဆိုလို့ရှင်လည်းကိုစိတ်ချယုံကြည်ရတဲ့လူစီမှာ battery သွားလဲဖို့အတွက်အကြံပေးခြင်းနဲ့တွေ့တဲ့နေရာမှာမလဲပါနဲ့ iPhone ပစ္စည်းတွေကတွေ့ရလူကိုင်းလို့အဆင်မပြေပါဘူးအဲ့ဒါလူတစ်ခါလေးသတိပေးလိုက်တယ်ပေါ့နော်ညာကျွန်တော်အဖေဆိုလည်းဒါသူ iPhone 8 Plus ကိုသုံးတာကြာပြီသူတစ်ခါ battery လဲပြီးပြီဒါအခုကျွန်တော်အစ်တစ်ခုလဲပေးထားရဲ့အဲ့ဒီအစ်တနဲ့သူအခုသုံးနေတဲ့အဆင်ပြေတယ် battery တရားပြန်ဖြစ်နေပေါ့နော် body ဒါကောင်းနေဦးမယ်ဆိုလို့ရှင်တော့ battery ကလဲလို့အဆင်ပြေတယ်ပေါ့နော်နောက်ရှိတည်လာပါပြီပြနောက်ဆုံးကျွန်တော်တခုပြောဖို့ကြံပါကကင်မရာပေါ့နော်ကျွန်တော်အစားတော့လည်းပြောခဲ့တယ် iPhone 8 Plus ရဲ့ကင်မရာကဘောင်ဝင်တန်းဝင်ရှိရဲ့ portrait အရင်ကောင်းတယ်ဒါမှန်အချိန်မှာရိုက်မယ်ဆိုလို့ရှင်လည်းအခုချိန်ဒီကိုဘောင်ဝင်တန်းဝင်ရှိသေးတယ် telephoto ပါတယ် telephoto က 2x ပဲလားမသိဘူးပေးတယ်ဒါပေမဲ့အဆင်ပြေတယ်အဲမပါတာဆိုလို့အခုခက်နဲ့ရှင်ပြောရမယ်ဆိုတော့ ultra wide ပေါ့နော် ultra wide တော့မရဘူးဒါပေမဲ့ကြမ်းဓာတ်ဒီအကုန်လုံးမှာအခုချိန်ဒီကိုဒီကောင်နဲ့ဗီဒီယိုပဲရိုက်မလားဓာတ်ပုံပဲရိုက်မလားအရင်အစဉ်ပြေတဲ့အနေအထားတကူမှရှိသေးတယ်ဆိုတော့ဟိုကိုကကျွန်တော်သာဆိုလို့ရှိရင်တော့အစားတော့လည်းပြောခဲ့တယ်ကျွန်တော်သာဆိုရင်ဝယ်မလားဆိုရင်တော့ကျွန်တော်သာကျွန်တော်ဝယ်ပြမယ်ဒါပေမဲ့တကူကိုဘက်ကဘာတွေပြန်ပြီးတော့ဘေးဆပ်ဖို့ရှိမလဲဆိုလို့ရှိရင်တော့ကိုကအရင်ကြီးဖုန်းနဲ့မျက်နှာနဲ့မခွာတဲ့လူပေါ့နော်ပြီးတော့နောက်တစ်တကူဆိုလို့ရှိရင်တော့ဂိမ်းကိုတဲကြီးမဲကြီးဆော့တဲ့လူပေါ့နော်အဲအဲ့လိုလူတွေဆိုလို့ရှိရင်တော့iPhone 8 Plus ကတိတ်အဆင်မပြေနိုင်ဘူးသူရဲ့အဓိကကတော့ battery ကြောင့်ရယ် display က LCD ဖြစ်နေတာအကြောင်းရယ်ပေါ့နော် LCD ကတော့တိတ်ပြောကြမလို့ကျွန်တော်တို့က AMOLED ကြည့်နေကြမလို့ဒါဒီပြချက်ကိုထည့်ပြောတာပေါ့နော်တကယ်တကယ်ကကိုက AMOLED မဟုတ်ဘဲနဲ့ IPS LCD သုံးနေကြလူဆိုလို့ရှိရင်တော့ကိစ္စမရှိဘူးပေါ့နော်ကျွန်တော်ပြောချင်တဲ့အချက်ကတော့အဲ့ဒါပါပဲ daily တာမန်ပေါ်ပါလီသုံးမယ် secondary phone အနေနဲ့ပဲသုံးမယ်ဂိမ်းလေးပပလေးပဲဆော့မယ်ပြီးတော့ဓာတ်ပုံလေးနဲပါဟိုရိုက်ရရိုက်မယ်ပပပပဖုန်းလေးကိုကိုင်းကျင်တယ်ဟိုအရင်ကြီးပေါ်တာမဟုတ်ပြင်မဲ့အခုနောက်ဆုံးထွက်ထားတဲ့ iPhone series တွေနဲ့ရှင်ကြည့်မယ်ဆိုလို့ရှင်တော့တော်တော်လေးပေါ်တဲ့နေသားတခုမှရှိသေးတယ်အဲ့လိုလေးသုံးမယ်ဆိုလို့ရှင်တော့ iPhone 8 Plus ကအများကြီးကိုတင့်တော်နေပါသေးတယ်လို့ပြောရင်းနဲ့ပဲနောက်ထပ်ဗီဒီယိုတခုကြမှပြန်လည်ဆုံနေကြပါမယ်ကြည့်ရှုပေးတယ်တူဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်လူကြီးမင်းတို့ရဲ့အမြင်တွေကိုလည်းအောက်က comment ထဲမှာဝင်ပြီးတော့ရေးပေးတော်လို့ရပါတယ်။နောက်ထပ်ဗီဒီယိုတစ်ခုကြမှာပြန်လည်ဆုံရကြပါမယ်။အားလုံးကိုကျေးဇူးများရှိတင်ပါတယ်။